မလေးဘာလို့အခွင့်အရေးရမယ်ဆိုတော့လှုပ်ပြခြင်းသေးတယ်ပေါ့အဲဟုတ်လားလေလှုပ်ခြင်းတော့ဒါပေမဲ့ကိုနဲ့လိုက်မဲ့ဇာတ်ရွယ်ဖြစ်ရမယ်လေကိုမနိုင်တဲ့ဇာတ်ရွယ်တော့ကိုမလုံးနိုင်ဘူးကိုကဖာသားတွေပဲကြောဦးလူတို့ကမနိုင်တော့အဲကြတော့ဖာပဲလေးတွေရှိတယ်တို့လူငယ်ဇက်ကုံမွားပုံကိုတွေပေါ့သူတို့ကဦးလူတို့ဆိုင်အများကြီးအဲ့ဒီကကြောက်ကောင်းတယ်ဦးလူတို့ကဟာသားဖာသားလည်းမကြွအောင်ဟာသားကြတော့ငွေတွေကကွာလက်ခအတီတီနေရတာသိပြီးတော့ဟိုလှုပ်ရင်တော့မှလှုပ်ပြီးတော့ဟာသားကြီးဖြစ်နေမှာလေဘလုံးမတော့မပြီးပြင်နိုင်ဘူးဦးလူတို့နိုင်တဲ့ကိုယ်တို့အခန့်ကြီးတဲ့ဟာတိတ်ဆောင်ကြလို့ချင်တယ်အဲ့ဒါကြတော့တိကျလို့ပြလို့ရတော့လို့မင်းမဟောမင်းနဲ့တိတ်ဆောင်ဖြစ်အောင်ဘာလို့ကိုကကိုခံကိုညင်နဲ့မထီးတဲ့ခါကြတော့အဲ့တော့ကျွန်တော်ကတော့တိတ်ဆောင်ကြောက်ထုတ်ပေါ့ကျွန်တော်လည်းပဲကျွန်တော်တော့အကုန်ပေါ့သလိုရေရောတေယုဆောင်ရောကိုဘူချိုဆက်ပဲဒါကိုကြောက်ထိုးဟုတ်လားအဲ့ကျွန်တော်ကဆိုရင်တော့ရုပ်ရှင်ကတော့ဖေးရကင်မရာမင်းပေါ့အောင်ရုပ်ရှင်ဆိုတာတော့ဟိုတော့ဟိုဥအောင်ဆန်ပေါ့ဒါတွေဒါလေးဗရာဇာကြီးတွေပေါ့ရဲ့တဲ့ဟိုအဲ့ဒီမှာမွေးတာတော့အဲ့ခြံထဲမှာမွေးရဥဖေးရကင်မရာမင်းဥအောင်ကြီးဆိုတာဟုတ်ကဲ့ပါအဲနောက်ဆုံးတော့အမေသားပြည့်ရှာမှာပဲလို့တော့တေးသွားတော့အဲ့တော့ငယ်ငယ်လေးကရုပ်ရှင်နာမနေတဲ့ခါကျတော့ရုပ်ရှင်ကိုမြင်တွေ့နေရတယ်မြင်ဘူးလားအဲ့ဝါသနာအရန်ပါအဲ့ဝါသနာပါတော့ဆယ်တန်းနဲ့မှပဲဒီနေ့ကြပြီတော့အဖေကကျွန်တော်အလုပ်လုပ်တော့မယ်လို့ကြောင်းမတက်တော့ဘူးအဖေကမင်းဘာလုပ်မှလဲအဲ့ရုပ်ရှင်လုံးမှာဘောရုပ်ရှင်မလုံးမှာဘောဟောတော့ကွာဝါသနာပါနေတာလေအဲ့တော့အဖေကပြောပါတယ်မင်းရုပ်ရှင်လုံးမှာဆိုတော့ငါစီမနေနဲ့တော့တဲ့ဆိုနှင်ချလိုက်တော့လားအိမ်မအဆင်းသွားအဖေကတော့သူ့ဘဝနဲ့နားလေတယ်ကိုလေးတို့ရုပ်ရှင်လောကမှာ၄နေရာပဲရှိတယ်။လိမ်မာလို့ရှိရင်ဘဝအာမခံချက်ရှိတဲ့နေရာ၄နေရာပဲရှိတယ်။အဲ့ဒါဘာလဲဆိုတော့ဒရိုက်တာရယ်ပိုင်ရှင်ရယ်မင်းသားရယ်မင်းသမီးရယ်။အဲ့ဒီ၄နေရာလိမ်မာမှလို့မလိမ်မာရင်သူတို့လည်းအာမခံချက်မရှိဘဝအာမခံချက်ရှိ။အဲ့ဆိုတော့ဘဝတော့အဖေကဟိုမင်းကယောက်ျားဖြစ်နေတယ်တဲ့မင်းသမီးမဖြစ်နိုင်ဘူး။မင်းသမီးမဖြစ်နိုင်တော့တခုကျွန်တော်အဖိုးပြုတ်သွားပြီ။အဲ့ဒါကမင်းကยุคกว่าแลมิ้นยุคกว่ามิ้นน่ะยุคกว่าผมว่าแลมิ้นน่ะไม่ผิดไหนไม่ยุ่งเนี่ยเออเออฉันเราเนี่ยไม่ถูกเนี่ยเอ็มเอ็มไม่ได้กว่าอยู่เชียงอ่ะติดมาป้ายชินแล้วไม่ผิดไหนกว่าแลงามิ้นโอ้ไอ้ยีนี้มันไม่ถูกไปเนี่ยงาเรามาลากตาอุเซ็งเนี่ยหมอเลยเจอตูรู้เผยว่าอุเซ็งเนี่ยติดตูเนี่ยลากตาตะละเผยอ่ะ300เผยอ่ะกล้องมันไม่ลากอีกถ้าว่าတော့เออเรางาแล้วมิ้นโอ้ไม่ถูกไปเนี่ยไอ้มิ้นจู้ซ้าโหลเหลมายเนาะไดรเตอร์ဖြစ်เนาะมิ้นบอกว่าอามังกันเนี่ยสิဒါအဖေကပြောတာ။အဖေကမလုပ်ခိုင်းဘူး။ဒါမဲ့ဘုကောင်းကံကောင်းတော့ဆရာဦးမနိုင်ဒိုင်လာဦးမနိုင်စကြဝဠာဦးမနိုင်ပေါ့။ဆရာဦးမနိုင်နဲ့အဖေနဲ့ကတော့လှုပ်ဖို့ခိုင်းမယ်ဆိုတော့လေဦးမနိုင်ကဘာကိုဂုံးကြီးတဲ့ကံခလေးတို့ဝတ်မယ်ဆိုရဲခင်ဗျားမကျွန်တော်ခေါ်ရမယ်ဆိုတော့ဆရာဦးမနိုင်ဒီမှာသွားပြီးတော့နေရတယ်။အဲ့ဒီကနေပေါ့ရွေးချင်တော့ကတော့စပြီးတော့အောက်ခြေသိမ်းမှုအကုန်လုံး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 နဲ့ဝါသနာနဲ့ဝါရီတိုးဆောင်ဝါသနာပါလား။ဟိုဝါရီကသိအဓိကမဟုတ်ဘူး။ဒါနဲ့အခြေညလုံနေရတော့ရွှေတမန်နေကြလုံးတယ်။မတန်းကြီးတယ်ကားဆက်တယ်ပေါ့လေအကူလုံးတာနောက်ဆုံးမှာရုပ်ရှင်နေလဲပြတယ်ရုပ်ရှင်နဲ့ပတ်သက်လို့ဟုတ်ပြီလားအဲ့လိုလုပ်တာအခုချိန်ကြီးပေါ့အဲဘောဟိုဘာဟိုခံစားတယ်ဆိုတော့ခုနကပြောလို့တွေ့ရင်ဒါကတော့တရားခုနကဦးလူကတရားသဘောရတော့လေဒါဟာလားဦးလူကအခုနောက်ရက်နဲ့ကလေးတွေကဒါရိုက်တာလေးတွေကဦးလူနဲ့ငယ်တယ်အဲ့တော့ဦးလူကဒီရိုက်ခွင့်မဆိုကြည့်လိုက်ရင်ဦးချိုကြီးဘာချိုခေါ်နေကြလဲဦးဆဲဖွဲရောဘာညာကုန်းတော့အဒီကလေးတွေကလေဦးလူကခိုင်းမှုသူတို့မှလည်းအားနာမှာဟုတ်ပါတယ်။ဒါရီလေးကလည်းဦးဆရာကြီးဆိုတော့လို့ဆရာဦးတူတို့ဒါတော့မဟေ့ခမောက်ကျိုးတာပြောမှာပေါ့ခိုင်းရင်ဒီအသက်30လောက်40လောက်ဒါရီလေးတွေကဦးတို့အသက်ကြီးတဲ့လူကြီးတွေကြတော့သူတို့အားနာမှာပေါ့အဲ့တော့သူတို့ပြောလို့ဆိုလို့ရေးတင်ပြောရတယ်ဘယ်သူခိုင်းရင်မှာပေါ့ဒါတဘောရတာကုင်းတောင်းပေါ့ဦးတို့ကတော့အလူသမောရလဲဦးတို့မှညာနေမကောင်းတော့ဘူးပေါ့ကုင်းကဒါတော့မှညာမှညာလေအရင်တော့ဥဝန်ချူကြီးဆိုဦးတို့ကအရန်နောက်တာဦးလူကငယ်သေးတယ်ဥဝန်ချူကတော့အသက်ကြီးတယ်လေအဲဥဝန်ချူပါတယ်ဆိုရင်ဦးလူကဟောင်းနေမလို့ဒီနေ့ဆက်ဝဲ over run ရပြီလို့မင်းနိုင်ပါပြီပေါ့ဘာသူကသူကမှားမှားလေးခဏခဏဦးဝန်ချူကသူတဲတော့ကမရတော့လေအများကြီးမရတော့သူမေ့မိနေဦးလူကနောက်တာသူကအဲ့ဒါအခုချိန်လေးဦးလူတို့လည်းသူ့ရဲ့ပေါ့ဟုတ်လားဦးလူကဝလဲမရတော့ memory ကမရှိနေအမနီးပါဦးလူတဲ့ညောတယ်မဲ့ဟိုနေပေါ့ကိုမင်းသွားတူလားဘာတို့မြင်ဆိုင်တာအဖွဲမှာကိုမဲမောင်မဲဆုပ်ပြီပေါ့မောင်ဆုပ်တဲ့တို့ဦးကြီးဆိုတော့
And that way they bought me. But the hang them out about Saturday, I don't look like that. Oh, do you want? I don't hang them out. มีไสนาอยู่บ่ารู้ว่านี่อุรุอุรุเลยนะดูๆเจ้าเจ้าเองมาบาญาว่าเสียเมรุเยอะแต่กาไม่เอาด้วยดาดูๆบ่ได้บ่อุตนจุยเลยไม่รู้เลยไม่ว่าเสกาบาญาด้วยดาอุรุอ่ะอุรุอ่ะไอ้อะไรอุรุไม่ก็เสียมาได้ยายน่ะอุรุล่ะอามาคันนี่บ่กองก็บ่กองดิกองด้วยมาไข่รู้ไม่เอาดิไม่ด้วยมาสุแท้ๆเลยล่ะบ่อามากองรู้ ไอ้เดี๋ยวก็ไม่เอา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 
ကျော်ဖွဲ့ကနေပြီးတော့ပံ့ပိုးပေးတဲ့လူလိုက်ရငွေတွေပါ။အဲတော့ခုနှစ်သားသမီးတွေရဲ့လူရှင်ကြီးပိတ်သက်ပေါ့ချစ်တဲ့ပိတ်သက်တွေရဲ့လူလိုက်နေဟာနေ။အဲ့ဒါလေးလူလိုက်ရတာလေးစားပေါ့လေအဲ့လိုလိုမျိုး။အပူတူမတွေကနေတော့အာမို့အနုပညာတော့မရှိပါဘူး။မဖြစ်ဘူးတော့မဟုတ်ဘူး။ဒါမှအမှန်တော့အနုပညာကိုယ့်အတွက်ဆောက်မှုပြုရှိရရှိရပါလား။ထက်တဲ့တော့တော့ရခဲ့တာပေါ့နော်ကိုလေကိုပွားနဲ့ကိုဆင်းတယ်ကိုလေလူချမ်းဆိုရယ်လူချမ်းဆိုတယ်ပေါ့နော်အဲ့လိုဆင်းတော့ရခဲ့ဘူးပါလေဘယ်လိုပဲဖြစ်နေတော့အနုပညာရောအရင်နဲ့ချင်တာအားချစ်တာပေါ့တခုချီတော့သမီးရဲ့အနုပညာဥလို့လို့ဝါသနာပါပြီးတော့အသိဝန်းကြောင့်လုပ်တဲ့လုပ်ငန်းကြီးကအောင်မြင်နေတယ်ဥလို့လို့အောင်မြင်ပါပဲဥလို့လို့ရုပ်ရှင်လုပ်ငန်းကြီးကမအောင်မြင်ဘူးဘာလို့မအောင်မြင်လဲဆိုတော့ပြည်သူတွေငွေငွေဆန်ရှိမှပြည်သူတွေရဲ့အိတ်ထဲမှာပတ်စံပုံမှာအဲ့ဒါမှသူတို့ကဖြော်ဖြော်ရေးအနေနဲ့ဦးလူလူရုပ်ရှင်ကြည့်မယ်ဟလာတချင်းနေတော့ဝင်ကြမယ်အခွေအခုလက်ရှိဖြစ်နေတဲ့အနေထားပေါ့ဒါတော့ဟလာဦးလေးကဘာဘာရောင်သွင်းပြေရောင်ပြောတော့မဟုတ်အေးတော်တော်ရဲ့ဟာတော်ပါလေခလေးတို့ကြတော့ရပါလေဒါပေမဲ့ဦးတော်ဆိုမိပညာတွေကမြင့်လာလေအစင်းလေဦးလူလူဖျက်တန်းခဲ့တော့ဘွာတော့ကခဏဆက်မှုပဲရစားပေါ့လေဟိုတို့အဲတို့ဟလာအကုန်လုံးအခုကျတော့အများကြီးအမြင်ကြီးကကျန်လာကြပြီမိရစားဦးလူလူမင်းမိတွေသုံးတာဟာနော်တော့မဟုတ်ဘူးအာတော့ပါလေဘောပါလေလည်းတကယ်ဆရာကြီးကိုထိုက်တာလေးလည်းလူပဲလေတော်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 ကြပါလေမဒါတော့ခေါင်းလေးအခုတခြားမကြည့်နဲ့ဒီသမီးရဲ့အခုအိမ်မှာရှိတဲ့6နှစ်9နှစ်4နှစ်ကလေးတွေကိုကြည့်လိုက်ပါအရင်တော့ဥရုငယ်တော့ကတွေ့ခဲ့တဲ့ကလေးနဲ့တခြားစီဖြစ်နေဥရုငယ်တော့ကလေးသေးဆုံးတယောက်ရဖို့တော်တော်ရှာရတာကလေးအာအခုကအကုန်လုံးကတွေ့တဲ့ကလေးတွေကဘာလုံးအောင်လဲတွေ့ခဲ့အိုးဟာလားဟာလားအဲ့ဒါကိုကြည့်လိုက်တာဒါသဘောသဘောအရင်တော့အောင်ထုံးလေးတို့ဟာမော်မီထုဆိုတာတော်တော်ရှာရတယ်ကားရကမှကလေးတွေကမှအဲ့လိုပြန်ပြောဖို့ဘာလို့ကြွေးနေပြောရဲဆိုရဲပေါ့ကလေးမရှိဘူးအခုကလေးကျတော့ဘလိုက်အရာအရန်ကိုအိုးပြောလိုက်ပြောကားပြမလားလွယ်ပြောမလဲအဲ့ဒါပေါ့ဘလို့ခေါ်မလဲဟာတို့ကဦးလူတို့ကရေးရောင်းမိရောမလိုက်နိုင်ဘူးဖြစ်လာတာမလဲနေကြတော့လူနည်းနည်းကြံခဲ့တာတကယ်။အင်းကြည့်လို့အားရတာ။အားလည်းလို့တော့အားကြအောင်နေဘလို့ကမကျင်းတဲ့ပါလေချက်လေးတွေခလေးတွေလို့ဟာလောကညောင်းကိုကိုတော်မမတွေးမိတာလေးသူတို့လည်းပေးပါလေအဲ့ဒါ။ဘုံတော့ဒီလူငယ်လေးအမှန်ပြောတာလေ။အဲ့တင်တော့လုတ်သေးဆောင်တော့တော့ဟိုအထုပေါ့နော်အထုကိုလုတ်တော့ဗောကိုအစ်စ်မှမဟုတ်ဘူး။အဲ့တော့လုတ်တဲ့ခါမှာအဲ့တင်ကအမျိုးကြီးတကယ်ကြော်မျိုးကိုပြောတော့ဘူး။ဒီကပြောအာတော့တဘာဝကလောကကြီးမှာဖြစ်နေလူတွေစိတ်တဘာဝကိုသိအောင်လုပ်ပြအဲ့တန်ကိုဖြစ်နေတာ။သိအောင်ဆောင်ကြောင်းအမျိုးပြောသူလို့ပြောမယ်။ဒါကြီးတော့လေသူက။အာဒါကဒါအဲ့ဒါဘောဦးရှင်းရှင်းပြောရင်ဒါကဥလူတာ4,500လာတော့အဝေးရလာတာ။အဲ့ဒါအဲ့ဒါတွေ့ချင်းလို့ကိုလူပထမကကြာပြီလေ6လ10နှစ်ဒီလူတွေမျက်နှာလေးတွေမတွေ့ရတာ။ရက်ကွင်းမှမရှိပဲသူရက်ကွင်းမတွေ့ရတော့မတွေ့ရတော့တယောက်တယောက်အဲတော့ကြောက်တော့လေဒါအခုနင်းမအကယ်ဒမီတုန်းကတွေ့လိုက်တယ်အခုမကြားမှမတွေ့တော့ဘူးအခုဒီနေ့အာဒါသူလက်လာကြီးမယ်ကိုတွေ့ရမယ်လားအဲဒါအမှုစရိယာနေတာကိုအဲ့ဒါကြီးစိတ်ညစ်တယ်အဲ့တော့ခေါ်တော့ပြောင်းချင်းတော့ဘာနဲ့အောင်လို့ပြောတာအဲ့ဒါတော့ညီတို့ကိုလို့ဒါတော့တယောက်တော့ဟာရောက်ပြီမယ်အဲ့ဒီဟာကအခုလိုတဲ့ပီတိပေါ့လေမှန်လားအသက်တော်နဲ့ရှည်သွားတာပေါ့နော်ဝန္ဒနာသူနဲ့အင်းကြောင့်လို့စစကားဖြစ်တာအင်းကေမောင်ပြတ်အင်းမနေရတော့စဉ်းစားစီးပွားယူဖို့အကြောင်းကိုစဉ်းစားဟိုစဉ်းစားဟိုတော်တော်လေးအသက်ကြီးတာကိုဒီလိုရုပ်ရှုပ်ကြတာဒီလိုကြောက်ရုပ်ကြောက်ပါလားအဲ့တော့စိတ်တွေညှင်းညူးတယ်
အခုတော့ကြပြန်တွေ့တော့ရည်စံမို့လားဒီမောချင်းဒီအသက်ကိုရှင်းနေတာတွေ့တာတော့ပြောဘူးသူတို့ပြောလို့ဘုမားတွေ့ရလူကိုတကယ်ကြီးနေစားအောင်ကိုစားအောင်တင်းလို့ဘူးလားအများကြီးအဲ့တော့ဘာလို့ရောညာအဲ့လိုမလေးဘာလို့အခုရမယ်ဆိုတော့လှုပ်ပြခြင်းသေးတယ်ပေါ့အဲ့ဟုတ်လားလှုပ်ခြင်းတော့ဒါပေမဲ့ကိုနဲ့လိုက်မဲ့ဇာတ်ရွက်ပြရမယ်ကိုကိုမနိုင်တဲ့ဇာတ်ရွက်တော့ကိုမလုပ်နိုင်ဘူးကွာဖာသားတွေပဲကြောဥလူလူကမနိုင်တော့အဲကြတော့ဟာပဲလေးတွေရှိတယ်တို့လူငယ်ဇက်ကုံမောကပုံကိုယ်တွေပေါ့သူတို့ကဥလူလူဆိုင်အများကြီးအဲ့ဒီကကြောင်းတယ်ဥလူလူကဟာသားမာသားလည်းမကြွအောင်ကဟာသားကြတော့နှုတ်ကိုယ်လေးကွယ်လက်ခအတီနေရတာသိပြီးတော့လို့ရင်တော့မှလုတ်ပြီးတော့ဟာသားကြီးပြင်းနေမှာလေဘလုံးမတော့မပြီးပြင်းနိုင်ဘူးဥလူလူနိုင်တဲ့ဥလူလူအခန့်ရှိတဲ့တိကျဆောင်ကြလုတ်ချင်တယ်အဲကြတော့တိကျလုတ်ပြလို့ရတော့လို့မင်းမဟောမင်းနဲ့တိကျဆောင်ဖြစ်သွားမှာဘာလို့ကိုကကိုခိုင်ကိုညီနဲ့မထီးတဲ့ခါကြတော့ဟိုလွတ်တက်လို့တော့မဟုတ်ဘူးတော့နေရာပေးမယ်ဆိုတော့ဟုတ်ရှင်လေအားကြီးဒရမာအလွမ်းတွေပါဩငိုပြစ်လိုက်အောင်မဟုတ်ဘူးလေအော်ကိုတော့နေမှာကိုဘူးလေအငိုလာတော့အခုအမျက်ရအခုချလို့တော့အခုချလို့ရတယ်ဗျအဲအဲအဲ့လိုရှင်အဲ့တော့ပိုင်နာတော့အဲ့ဒါပိုင်နာပဲတော့အဲ့လိုပေးတတ်ကိုအဲ့ဒါနဲ့ဖမ်းမယ်လို့ဘယ်လိုလူရရခဲ့ကြတယ်ရှိပါလို့လှုပ်ရှင်တာပါလှုပ်ပြကြတယ်လို့မလို့ရှင်တာပါเนาะဒီရလေးများရခဲ့တယ်ရသလောက်ပေါ့စူးစားပြီးအခွင့်ရရင်စူးစားပြီးတော့ပြေဆောင်နေပါလေချိပိဇာကြီးများသူကြည့်နေတဲ့ကျွန်တော်နဲ့ကိုဖို့ချိုကျောက်တုံးနဲ့ဖို့ချိုတို့ပြောတဲ့နေရာမှာစကားတွေများအမှားပါသွားခဲ့ရင်เนาะခုလိုပြုလို့မကြပါเนาะဤသူဟိုမှာထိခိုက်နစ်နာစီနေတဲ့စင်တော်ဆန္ဒမပါပါဘူးခင်ဗျာကျွန်တော်လည်းထိတ်တိုက်ပေါ့နော်ပြောရစေအမှားကြီးမရှိရင်ခုလိုမျိုးပါလို့နော်ပြည့်စိတ်ချမ်းချမ်းပါ